ဲ့လေးလူညီညာမှုအခြေအနေရင်ဆိုင်နေရတဲ့အိန္ဒိယနိုင်ငံ New Delhi မြို့တော်မှာကိုပိုင်ကားတွေတိတ်မတုံချဖို့အကန့်အသတ်တွေချထားပေးမယ်လေပြည်သူတွေအသက်ရှင်မဝနိုင်မဲနဲ့ကျန်းမာရေးနဲ့မညီညွတ်တဲ့အခြေအနေမျိုးကိုရင်ဆိုင်နေရပါတယ် Writer သတင်းတပုတ်ကိုခြေခံပြီးတော့ကိုညံဝဲအောင်ကပြပြပေးပါလိမ့်မယ်ရှင် New Delhi မြို့တော်မှာတောက်ကြနေကအသက်ရှင်ကျက်လောက်အောင်လေးလူညီညာမှုဖြစ်ခဲ့ပြီးကားတွေကိုခွဲတန်းစနစ်နဲ့အုပ်စုလိုက်လမ်းပေါ်ပြည့်စွဲခွင့်နဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တွေတားမြစ်ရေးစတဲ့အရေးပေါ်အစီအစဉ်တွေကိုအိန္ဒိယအစိုးရကပြန်လည်သုံးသပ်နေပါတယ် Odd even edition 1 edition 2 လမ်းမောကောင်းမောင်းခွင့်ကိုစုံကနန်းမကနန်းဆိုပြီးအုပ်စု1နဲ့2ခွဲတန်းစနစ်နဲ့ခွင့်ပြုခဲ့ပေမဲ့ဘာမှမထူးပါဘူးအုပ်စုတုံထပ်လုပ်လဲထူးလာမှာမဟုတ်ပါဘူး CNG ကားတွေမောင်းနှင်ခွင့်တားမြစ်ထားတာလိုမျိုးတခြားစဉ်းစားရမယ့်အချက်တွေရှိပါတယ်ရေလို့ကျွန်တော်မှာကိုပိုင် CNG ကားရှိပေမဲ့ကျွန်တော်က CNG သုံးတက္ဆီကားကိုခါစီမယ်ဆိုတော့ဒါကလေလူညဉ့်ညံမှုမဖြစ်တော့ဘူးအဲ့ဒါတော့အတိအပြည့်မရှိဆိုင်ကယ်လိုနှစ်ဘိန်းတက်ရင်တော့မတားမြစ်အဲ့ဒီနှစ်ဘိန်းတက်တွေကြောင့်လေလူပူညဉ့်ညံနေတာလို့ကျွမ်းကျင်သူတွေကပြောထားပါတယ်ဒါကပြဿနာဖြစ်ရှင်နေမဟုတ်ပါဘူးနယူဒီလီမှာလေလူညဉ့်ညံမှုအဆင့်ကနောက်တခါပြန်ဆူဆူဝါဖြစ်လာခဲ့တယ်လို့လေလူအည်အသွေးအညွှန်းကင်းကမနေ့9နိုင်လောက်မှာ680ပဲရှိတယ်လို့အိန္ဒိယနိုင်ငံဆိုင်ရာအမေရိကန်တန်ယုံကပြောပါတယ်ဒီလိုဆိုးရတဲ့လေလူညဉ့်ညံမှုကြောင့်လက်ရှိယောဂဝေဒနာခံစားနေရသူတွေအပြင်ကျန်းမာတဲ့လူတွေကိုပါထိခိုက်လာသေးတယ်လို့အစိုးရတာဝန်ရှိသူတွေကသတိပေးနေပါတယ် लेकिन घर से बाहर निकलते ऐसा लग रहा है कि आंख में मिर्च लगा ए ပြင်ထွက်လိုက်တာနဲ့တယောက်ကကျွန်တော်မျက်စိထဲရုတ်သီးပုံနဲ့လာပက်လိုက်တယ်လို့ပါပဲမျက်စိထဲပူဆက်ပြီးအတော်နာတယ်ဘယ်နေရာသွားသွားကျွန်တော်နားတဝိုက်မှာမိခိုးတွေကြီးပဲအသက်ရှူလို့မဝပဲမွန်းကျက်နေတယ်ဒီလိုအခြေအနေမှာကျွန်တော်သုံးမိကားဘယ်လိုဆွဲရမှာလဲအားလုံးဟာဖျားရှင်အလိုတော်ကြအတိုင်းပါပဲလမ်းပေါ်မှာပန်းစီတို့မိုးပြန်ဘောလုံးတို့ရောင်းတဲ့ဆင်းရဲသားကလေးတွေတောင်လေလူညဉ့်ညမ်းမှုရဲ့ဆိုးရတဲ့ဒဏ်ကိုခံနေရပါတယ်ခါစီဟိုရာကောမဂျလန်ချောင်းဆိုးကျင်လို့ဖြစ်ပြီးမျက်လုံးထဲမှာလည်းဆက်ပြင်းပြင်းခံစားရပါတယ်ညူဒေလီအုပ်ချုပ်ရေးမှူးအာဗင်ကာဂျရီဝါကကျောင်းသူကျောင်းသားတယောက်စီကိုနှာခေါင်းစည်းနှစ်ခုနှုန်းနဲ့ဒီလအစောပိုင်းမှာပေးဝေခဲ့ပါတယ်ဒါပေမဲ့လည်းလမ်းဘေးဈေးတဲ့ကလေးတွေကတော့လေလူညဉ့်ညမ်းမှုဒဏ်ကိုကာကွယ်ဖို့အတွက်နှာခေါင်းစည်းမျက်နှာဖုံးအပါအဝင်ဘယ်လိုအကူအညီမျိုးကိုမှအစိုးရစီကမရဘူးလို့ပြောကြပါတယ်ခင်ဗျာ